ရခိုင်အစိုးရလက်ထက်ကကျင်းပခဲ့တဲ့ငြိမ်းချမ်းရေးညီလာခံနဲ့အခုကျင်းပနေတဲ့ငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံးမှာတင်သွင်းခဲ့တဲ့စာရန်တွေကိုအမျိုးသားအစည်းနိုင်ငံရေးဆွေးနွေးပွဲတွေမှာထည့်သွင်းဆွေးနွေးသွားမယ်လို့ညီလာခံကျင်းပရေးကော်မတီကပြောပါတယ်။ရခိုင်အစိုးရလက်ထက်ကငြိမ်းချမ်းရေးဆွေးနွေးပွဲတွေမှာလည်းတိုင်းရင်းသားကိုယ်စားလှယ်တွေနိုင်ငံရေးပါတီကိုယ်စားလှယ်တွေအစိုးရတက်မတော်နဲ့လွှတ်တော်ကိုယ်စားလှယ်တွေကတင်သွင်းခဲ့တဲ့စာရန်တွေအဆိုပြုချက်တွေကိုလည်းစနစ်တကျမှတ်တမ်းတင်ထားကြောင်းအခုကျင်းပနေတဲ့ငြိမ်းချမ်းရေးညီလာခံမှာတင်သွင်းတဲ့စာရန်တွေအသံဖိုင်ဗီဒီယိုဖိုင်တွေကိုလည်းစနစ်တကျမှတ်တမ်းတင်ထားပြီးအမျိုးသားအစည်းနိုင်ငံရေးဆွေးနွေးပွဲတွေမှာလိုအပ်တဲ့အခမ်းအနားအလိုက်ခေါင်းစဉ်အလိုက်ထည့်သွင်းဆွေးနွေးစီမှာဖြစ်တယ်လို့ညီလာခံကျင်းပရေးကော်မတီမှာဒေါက်တာဆလိုင်းလျံမုံစာခေါင်းကပြောပါတယ်။အဓိကကျွန်တော်တို့ပြင်မှာစသုံးမလဲဆိုတော့ကျွန်တော်တို့ framework ကိုတည်ပြုတ်လိုက်တာနဲ့အမျိုးသားအစည်းနိုင်ငံရေးဆွေးနွေးပွဲကျင်းပပြီဆိုရင်ဒါပထမ January လတုန်းကပြည်ထောင်စုငင်းချိုင်းညီလာခံနဲ့အခုကျင်းပတဲ့ညီထောင်ကြီးပြည်ထောင်စုငင်းချိုင်းညီလာခံမှာတင်သွင်းတဲ့စာတမ်းတွေဖြစ်တယ်အစူပြုတ်ချက်တဲ့စူပြုတ်ချက်တွေဖြစ်တယ်ဆိုတဲ့ဟာကိုအမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲမှာကျွန်တော်တို့လူမျိုးလိုက်ဆွေးနွေးတဲ့ခါသမာတော်လောက်ကောင်းဒေတာလိုက်ဆွေးနွေးတဲ့ခါမှာတော်လောက်ကောင်းအကြောင်းအရာလိုက်ဆွေးနွေးတဲ့ခါမှာထက်သွင်းဆွေးနွေးနိုင်ဖို့တွေကျွန်တော်တို့ချက်ပေးမှာဖြစ်ပါတယ်အခုကျင်းပနေတဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံပြီးရင်နိုင်ငံရေးဆွေးနွေးမှုဆိုင်ရာမူပေါင်းကိုအပိသက်ပြန်လည်ပြင်ဆင်ရေးသားမှာဖြစ်ပြီးအဲ့ဒီနိုင်ငံရေးဆွေးနွေးမှုဆိုင်ရာမူပေါင်းအရာမျိုးသားအစင်နိုင်ငံရေးဆွေးနွေးပွဲတွေကိုသက်ဆိုင်ရာပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဒေသအလိုက်လူမျိုးအလိုက်အကြောင်းအရာအလိုက် CSO Forum တွေကိုကျင်းပမှာဖြစ်ပါတယ်ဒီလိုကျင်းပဖို့အတွက်ကဏ္ဍတွေခေါင်းစဉ်တွေကိုညီလာခံကျင်းပရေးကော်မတီကချပြသွားမှာဖြစ်ပါတယ်အဲ့ဒီအမျိုးသားအစင်နိုင်ငံရေးဆွေးနွေးပွဲတွေကဆွေးနွေးချက်တွေကိုကျင်းပရေးကော်မတီကိုတင်သွင်းသွားမှာဖြစ်ပြီးတော့နောက်တစ်ချိန်ကျင်းပမယ့်ညီလာခံမှာပြန်လည်တင်သွင်းသွားမယ့်ကိစ္စနဲ့ပတ်သက်ပြီးညီလာခံကျင်းပရေးကော်မတီမှအငိမ့်စားဒုတိယဗိုလ်ချုပ်ကြီးခေစောဦးကအခုလိုပြောပါတယ်အဲ့တော့ကျင်းပပြီးတဲ့ဟာတွေကကျွန်တော်တို့ကော်မတီကိုတင်မှမယ်အဲ့ဒီတင်လိုက်တဲ့အဲဒီသူတို့ဆွေးနွေးချက်တွေကိုခေါင်းစဉ်တွေလိုက်သူတို့ဆွေးနွေးချက်တွေလိုက်ကျွန်တော်အလုပ်ဖွဲ့တွေခွဲပါမယ်နိုင်ငံရေးဆိုနိုင်ငံရေးကိုပို့ပါမယ်စီးပွားရေးဆိုစီးပွားရေးကိုပို့မယ်ပို့ပြီးတော့ကျွန်တော်အဲ့ဒါကိုကျွန်တော်ထိုင်မှမယ်ထိုင်လိုက်ပြီးတော့မှတူတာတွေစုမယ်တူတာတွေစုပြီးတော့မှတူမဲ့ဘုံသဘောတူညီချက်တွေရမယ်ဟာမျိုးကိုကျွန်တော်ညီလာခံကိုတင်မယ်အဲမပြေလည်သေးတဲ့ဟာတွေပေါ့ဗျာမပြေလည်သေးတဲ့ဟာဆိုပြန်လည်ဆွေးနွေးဖို့ကျွန်တော်တို့ပြန်ချပေးမယ်ပြေလည်နိုင်ခြေရှိတဲ့ဟာတွေပေါ့ဟောဆိုရင်အရင်လွယ်တဲ့ဟာတွေပေါ့နော်လွယ်လွယ်ကူပြောရင်လွယ်တဲ့ဟာတွေကျွန်တော်တင်လိုက်ရင်ဒုတိယရင်ညီလာခံကျတော့အဲညီလာခံကိုယ်စားလှယ်တွေနဲ့ကအမျိုးသားစစ်နိုင်ငံရေးဆွေးနွေးကတက်လာတယ်လည်းရှိမယ်ဒီညီလာခံကိုယ်စားလှယ်တွေမှာပါလာမှာလည်းရှိရပါဘူးဒါတွေကိုကျွန်တော်တို့ပြန်ပြီးအစုအဖွဲ့လိုက်ပြန်ပြီးတော့ပထမအချိန်တုန်းကလို့တခါခွဲပြီးတော့မှဆွေးနွေးကြပြီးတော့မှတူတဲ့အချက်တွေသဘောတူတဲ့အချက်တွေကတော့ဆုံးဖြတ်ချက်အနေနဲ့ကျလာမှာဖြစ်ပါအဲ့ဒီညီလာခံမှာဆွေးနွေးပြီးသဘောမတူတဲ့အချက်တွေရှိပါကလည်းကျင်းပရေးကော်မတီထံညီလာခံကပြန်လည်ချပေးသွားမှာဖြစ်ပြီးကော်မတီကအဲ့ဒီအချက်အလက်တွေကိုအမျိုးသားအစင်နိုင်ငံရေးဆွေးနွေးပွဲတွေစီပြန်လည်ချပေးသွားမှာဖြစ်ပြီးအောက်ခြေမှာအခြေအလဲဆွေးနွေးစီမှာဖြစ်တယ်လို့ငိမ့်စာဒုတိယဗိုလ်ချုပ်ကြီးခင်စောဦးကပြောပါရယ်ပြည်ထောင်စုငိမ့်ငိမ့်ညီလာခံတွေကို6လတကြိမ်ကျင်းပပြုလုပ်သွားမှာဖြစ်တယ်လို့သိရပါရယ်ဒီသတင်းကိုစံတွင်ညူပြူတို့ကမေထွေနဲ့ကီတဲဆန်တို့ကပေးပို့တာဖြစ်ပြီးကျမအီလွင်ကတင်ဆက်တာပါ